ရားရှင်ပြိဋိဘံစံဝင်ပြီးနောက်သာသနာနှစ်218ခုနှစ်မှာနန်းတက်တော်မူသောသီရိဓမ္မသောကမင်း၏အထောက်အပံ့ကိုယူ၍အရှင်မဟာမောဂလိပုဒ္ဒတိတ်တမထေရဦးဆောင်လျက်တက္ကရာ236ခုနှစ်တွင်တတိယသင်္ဃာယနာတင်ပြီးကိုယ်တိုင်ကိုယ်ဌာနသို့သာသနာပြုယဟန်တော်များစေလွှတ်၍သာသနာပြုစေခဲ့ရာဗုဒ္ဓ၏အဆုံးအမများကိုဟောပြောခြင်းပို့ချခြင်းဆုံးမခြင်းသင်ကြားစေခြင်းတို့ကိုဆောင်ရွက်လျက်သာသနာပြုခဲ့ကြပါသည်ရှင်မလက်သက်တော်မူသောသီရိဓမ္မသောကမင်းထောက်ပံ့ကိုခံယူကအရှင်မဟာမောဂလိပုဒ္ဒတိတ်တမထေရဦးဆောင်ငါတီတတိယသင်္ဃာယနာတင်ခေတိမှာကိုယ်တိုင်ကိုယ်ဌာနစီယဟန်တော်များစီလွတ်ခဲ့သည်ဘုရားဆုံးမများကိုဟောပြောဖို့ချာဆုံးမတင်ကြသာသနာပြုခဲ့ကြပါသည်သီရိဓမ္မသောကမင်းကြီး၏သင်္ဃာယနာတင်ခြင်းအထိမ်းအမှတ်အဖြစ်ဖယားရှင်၏အဆုံးအမသာသနာတော်၌ဓမ္မခန္ဓာပေါင်း84,000ရှိနေသည်ကိုအာယုံယူလျက်ဗုဒ္ဓ၏တရီရဓာတ်တော်များကိုဌာပနာသွင်း၍ဇေဒီပေါင်း84,000ရေတွင်ပေါင်း84,000ရေကန်ပေါင်း84,000ကျောင်းပေါင်း84,000တိဆောက်တူးဖော်လှူဒန်းရာအရှိတိုင်းခေါ်သုဝနဘုံမိမြမာပြည်နှင့်အာယုဒ္ဓယဘုံမိကျိုရယာပြည်တို့တွင်နေရာဌာနပေါင်း9333ဌာနတို့၌အရှင်သောနာနှင့်အရှင်ဥတ္တရတို့ဦးစီးသောယဟန္တာ၅ပါးတို့ကဆောင်ရွက်ခဲ့ကြပါသည်သီရိဓမ္မသောကမင်းသင်္ဃာယနာတင်အချိန်အမှတ်ဖြင့်ဘုရားရှင်၏ဆုံးမသာသနာတော်မှာဓမ္မခဏဝရှိသောဤတော်ရှိသည်ကိုအာယုံယူ၍ဘုရား၏သရိယတတော်ဌာပနာသွင်းကစီရီပေါင်းရှိသောဤတော်ဤရပေါင်းရှိသောဤတော်ဤကပေါင်းရှိသောဤတော်ကျေမောင်းရှိသောဤတော်တိဆောက်တူဖို့လူရန်သည်ပြည်နေရာဌာနကိုယ်ရောင်ကျုံနေသည်အရှင်သောနာနဲ့အရှင်ဥတရတို့ဦးစီးဆောင်ရွက်ခဲ့ပါသည်တဗ္ဗေသင်္ခါရာအနိစ္စဟူ၍ဟောတော်မူခဲ့သောရှင်တော်ဖယား၏ဒေသနာတော်နှင့်အညီနှစ်ပရိစ္ဆေဒကြာမြင့်လာသောအခါသီရိဓမ္မသောကမင်းတရားကြီး၏ကောင်းမှုတော်များဖြစ်သောဇေဒီနှင့်ကြောင်းရေတွင်ရေကန်အတန်တန်တို့သည်ပျက်စီးယိုယွင်းလျက်တစ်ပင်ခြုံနွယ်တို့ဖြင့်ဖုံးအုပ်ခါတိမ်ညုတ်ပြောက်ွယ်ခဲ့ရပေသည်
ပြာဤဒီတနာတော်နေငယ်ဒီပရိစေရာကြောင့်မြင်တော့ကဒီရိဓမ္မတော့ကမေကောင်းမှုတော်ဖြစ်သောစေနေကြောင့်ရေရရောအတဏှာလို့သည်ပစ္စည်းရောရဲ့တစ်ပင်ချုံရဖုံးလို့ခါတိမ်ညုတ်ပြောက်ွယ်ပါသည်ပကံပြည့်ရှင်အနောယထာမင်းလက်ထက်သို့ရောက်သောအခါအနောယထာဘယင်းသည်ရှမ်းပြည်နယ်ညောင်ရွှေမြို့၏မြောက်ဘက်အရပ်၌ပောရိတအမည်ရှိသောဇေဒီတဆူတီပြီးပကံပြည်သို့ပြန်လာရတွင်ယခုတာစီမြို့၏အနီး၌စခန်းချနားနေခဲ့ပါသည်ထိုမှတဆင့်ဆက်လက်၍ခရီးထွက်ရန်အတွက်ဆင်မြင်းများကိုကာကြိုးတစားတင်ရန်လှုပ်ဆောင်စဉ်ဘရင်ဤစီတော်ဆင်ကြီးမှာကာကြိုးအတင်းမခံမဲဖြစ်နေပါသဖြင့်နောထာဘရင်ထံတန်တော်ဦးတင်ခဲ့ရာအကြောင်းမည်သို့ရှိသည်ကိုသိရှိနိုင်ရန်စောင့်၍ကြည့်ရှုရန်အမိန့်ရှိပါသည်စီတော်ဆင်ကြီးမှာအနောက်မြောက်ယွန်းယွန်းသို့ထွက်ခွာ၍ခရီး9တိုင်ခန့်အရောက်တွင်တောင်ပူဇာတစ်ခုအားဥခိုက်လျက်ရှေ့ရှုဝင့်နေသည်ကိုတွေ့ရသဖြင့်ထိုနေရာရှိခြုံရွယ်ပိတ်ပေါင်းတို့ကိုရှင်းလင်းတုတ်တင်စေရာတွင်ဇေဒီဟောင်းတည်ရှိရာခြုံရွယ်များအတွင်းမှရွှေရောင်အဆင်းရှိသောရွှေရင်ကြီးတစ်ကောင်ပြန်ထွက်၍လာပြီးကောင်းငင်ရန်တက်တွင်ပြန်ဝဲလျက်နေရာဘုရင်ကြီးရှူစားတွေ့မြင်ရသဖြင့်ထိုဇေဒီဟောင်းနေရာတွင်ဇေဒီအသစ်တဆူပြန်လဲတည်ထားစေ၍ရွှေရင်မြင်ဇေဒီယခုမိထီလာကံမောင်မော်ရှိရွှေမြင်တင်ဇေဒီဟုအမည်တွင်လေသည်ပကံပြည့်ရှင်နိုယထာမင်းလက်ထက်ရောက်ရင်မောင်လေးရှမ်းပြည်နယ်ညောင်ရွှေမြို့ရဲ့မြို့ဖက်ရနိုင်ပေါ်ရီတာစီရီတီပကံပြည့်ပြန်လာသည်ယခုသာစီအနီး၌စခန်းချသည်ဆက်လက်ချက်ခွာရန်အတွက်စီရိုစီကာကျူတင်မရလို့တော်ဦးတင်နိုယထာဘရင်စောင့်ကြည့်စေစီရိုစီခရင်နဲ့နောက်မြောင်ယူယူခုနတိုင်းနဲ့ရောက်တဲ့တောင်ပူဇာတကူရှေ့ရှူခိုင်ဝတ်နေပါတော့လေထိုနေရာမှာရှိသောခြုံတွေပိတ်ပေါင်းများကိုခောက်ထွေရှင်းလင်းသည်ခါစီရီဟောင်းတဆူရှိရာခြုံတွေများအတွင်မှာရွှေရောင်ဆင်းရှိသောရွှေရင်ကောင်းကြီးတကောပြန်ချစ်လာကကောင်းကြီးရမဝဲပြန်နေသည်ဘယင်းဒီရှူသောပင်ရဲ့စီရီဟောင်းနေရာတွင်စီရီတစ်တီချပြုရင်ရွှေရင်မြင်စေရီယခုတော့မိချီလာကံမောင်မောင်မာတင်ရှိသည်တကူကြီးဖယားကရွှေမြင်တင်စေရီရွှေရင်ကောင်ကြီးသည်ဖျားဇေဒီတိဆောက်ပြုပြင်နေခြင်းတစ်လျှောက်လုံးနားနေခဲ့ရာမှပြည်စည်းချိန်သို့ရောက်သောအခါတခြားအရက်တို့ထွက်ခွာပြန်တန်းသွားသဖြင့်ဘယင်ကြီးမျှော်ကြည့်ရာအရက်၌ဇေဒီဟောင်းတဆူတွေ့ရှိသဖြင့်ထိုဇေဒီအားပြန်လဲပြုပြင်၍ရွှေရင်မျှော်ဇေဒီဟုဘွဲ့အမည်ပေးလျက်လှူဒန်းခဲ့ပါရွှေရင်ကောင်းသည်စီရီပြုရင်ငိုက်မှာနားနေပါသည်ဒီစီစိမ်မှာထမှန်ပြန်လာသည်ဘယင်းကြီးမျိုးချစ်ရောက်ရမည်စီရီဟောင်းတဆူတွေ့ရပြန်လို့ပြန်လဲပြုရပူဇော်သည်ရွှေရင်မြော်စီရီထိုမှတဆင့်ရွှေရင်ကောင်ကြီးသည်ဆက်လက်ပြန်တန်းသွားရာခရီး9တိုင်ညလောက်ဝေးကွာသောအရက်သို့အရောက်တွင်
ရွှေရင်ကောင်ဆင်းသက်ရဆိုင်သွားသဖြင့်ထိုနေရာတွင်တွေ့ရှိရသောဇေဒီဟောင်းအားရွှေရင်ဆိုင်ဇေဒီဟုဘွဲ့ဤပေးပြီးပြုပြင်လှူဒန်းခဲ့ပါသည်သူမတစေရွှေရင်ကောင်ကြီးသည်ဆက်လက်ပြန်သာ၍ခရီးငေါ်ရရောက်မှာစင်သက်ရဆိုင်ခဲ့သည်သူစီဒီပွဲအမြင်ကလူပူဇော်သည်တကူစီရဲ့ရွှေရင်ဆိုင်စေဒီရွှေရင်ဆိုင်စေဒီတည်ရှိရာအရက်မှတဆင့်ရွှေရင်ကောင်ကြီးသည်အနောက်တောင်အရက်သို့ပြန်တက်သွား၍အတန်ငယ်ဝေးကွာသောနေရာမှကုန်းကမူနှင့်ထန်းတော်ပေါက်တော်ဝါတော်ကြီးများအတွင်းဝယ်ပျောက်ကွယ်ပုံရှိုးသွားရာဘရင်ဤမြင်းတီတော်တို့သည်ဝါတော်ကြီးကိုရိုက်ပုတ်၍ရွှေရင်ကောင်ကိုရှာဖွေကြရင်းဇေဒီဟောင်းတဆူထပ်မံတွေ့ရှိရသဖြင့်ဘရင်ကြီးထံတန်တော်ဦးတင်ကြရာထိုဇေဒီဟောင်းကိုအတစ်တဖန်ပြန်လဲတီထားစေခဲ့ပြီးရွှေရင်ဘုတ်ဟူသောဝဲတော်ကိုမှဲ့ခေါ်စေခဲ့ပါသည်သူမတပံအနောက်တောင်ရတော့ပြန်အတန်ငယ်ကွာဝေးတော့ကုန်းကမူနေထန်းတော့ပေါက်တော့ဝါရောစီတွင်ဝဲထောက်ွယ်ပုံရှုသွား၍ဘရင်မဲမြစ်တီတော်တို့သည်ဝါရောဒီကိုရိုက်ဖို့လူသာရွှေရင်ကောင်းကိုရှောင်းတွေ့ရမောင်အသစ်တပံပြန်လဲမုံမှန်တီချပူဇော်သည်ဝဲတော်မြင်မိတ်ခေါ်သည်ရွှေရင်ပုံစေဒီနောရထဘရင်မင်းမြတ်သည်ရွှေရင်မြင်စေဒီယခုရွှေမြင်တင်စေဒီရွှေရင်မျှော်စေဒီရွှေရင်ဆိုင်စေဒီနှင့်ရွှေရင်ဘုတ်စေဒီဟူသောစေဒီတော်များကိုပြန်လဲပြုပြင်တည်ထားလျက်နရပတိစီသူစသောဗိကံမင်းဆက်များနှင့်အလောင်းဖျားစသောအင်းဝမင်းဆက်များလက်ထက်တိုင်အောင်အဆက်ဆက်ကိုးကွယ်စည်းကပ်ပြန်လဲပြုပြင်တိဆောက်လှူဒန်းခဲ့ကြပါသည်ယခုအခါမန္တလေးတိုင်းကျော်ပွဲမြို့နယ်ဝရင်တုတ်ကျေးရွာမှတည်ထားကိုးကွယ်ခဲ့သောရွှေရင်ဘုတ်ဇေဒီတော်ကြီးမှာနှစ်ပရိစေရကြာမြင့်နေဖြစ်သည့်အပြင်မိုးဒဏ်လေးဒဏ်နေငလျင်ဒဏ်များကြောင့်ဇေဒီတော်နှင့်သာသနိကအဆောက်အဦများမှာပျက်စီးယိုယွင်းနေပြီဖြစ်၍ရန်ကုန်မြို့တောင်အုပ်ကလာပမြို့နယ်အမှတ်3ဝိုင်းညစည်းကုံကျောင်းတိုက်ဆရာတော်ဗဒ္ဒန္တပန္တိတတာရမဟာကန္တဝါစကပန္တိတအရှင်သူမြတ်ကိုယ်တိုင်ဦးစီးရာပြန်လည်ပြုပြင်တည်ဆောက်နေပြီဖြစ်ပါ၍မိမိတို့ဤတန်တရားနောင်၍စိတ်အေးရန်အတွက်ဒါနရွှေအိုးမြုပ်နှံလူဒန်းနိုင်ကြပါရန်အတိပေးတိုက်တွန်းနှိုးဆော်အပ်ပါသည်ရွှေမြင့်တင်စေရွှေရင်မျောစေရွှေရင်ဆိုင်စေရွှေရင်ပုတ်စေထိုစေများကိုအနှွေထောင်းမင်းငါစားနရပတိစီသူတကယ်မင်းစနေအလောင်းပြောင်းစောလို့အင်းဝမင်းရဲ့လက်ထက်တိုင်အောင်တင်းဆက်ဆက်ကိုွယ်ခဲ့ကြသည်ကြောင့်လေပြုံရင်ဒီဆောက်သည်ဒီညိုလာပေါ်လူရန်ပူဇော်သည်ယခုတပံရန်ကုန်မြို့မှာတောင်ကလာပမြို့နယ်အမတ်တော်ဝါရာစီခုံကြောင်းတိုက်ဆရာတော်ဘာဒံတောင်ပါတိတသာရာမဟာကန္တဝါစကပါဏိတအရှင်သူမြတ်